internet ဆာမျက်နှာတွေမှာလူပြောများခက်စားနေတဲ့အကြောင်းအရာတွေကိုစူးစီးတင်ပြထားတဲ့ Today Online အစီအစဉ်ကိုတော့မမိုးမြင့်စင်ကတင်ဆက်ထားပါတယ်ရှင်မင်္ဂလာပါရှင် DVB ရဲ့ Today Online အစီအစဉ်ကနေကြိုဆိုပါရစေ။ဒီကနေ့ Today Online အစီအစဉ်မှာဂုဏ်ယူစရာကောင်းတဲ့ post လေးတစ်ခုနဲ့စတင်လိုက်ပါရစေ။အဲ့ဒါကတော့ American သမ္မတ Donald Trump ကိုတိုင်တွေ့ဆုံခဲ့တဲ့ Zoom တိုင်းရင်းသားလေတဲ့အရာရှိတယောက်အကြောင်းပါပဲ။ဟုတ်ကဲ့။ဒီအကြောင်းကိုတော့ဒီမှာ Zoom Got Talent ဆိုတဲ့ဒါ page ကနေပြီးတော့တင်ထားတာပါ။ American လေတဲ့အရာရှိတဦးဖြစ်တဲ့ TG မွန်ပီကိုတဲ့ American သမ္မတ Donald Trump ကိုတိုင်ကတကူးတကဖိတ်ခေါ်တွေ့ဆုံပြီးတော့တဲ့ဂုံပြူလွာနဲ့စုတစိုက်တွေပေးအပ်ခဲ့ပါတယ်တဲ့။အဲ့ဒီလိုမျိုးတွေ့ဆုံဂုံပြူတာကိုသမ္မတ Imperial မှာပြုလုပ်ကျင်းပခဲ့တာဖြစ်ပြီးတော့ဒီလေတဲ့အရာရှိမွန်ပီရဲ့ဖခင်နဲ့အတူဒါဖိတ်ခေါ်တွေ့ဆုံခဲ့တာပါတဲ့။သူကဒီလိုမျိုးသမ္မတအိမ်တော်မှာအမှုထမ်းခွင့်ရတဲ့ပထမဆုံး Zoom တိုင်းရင်းသားတစ်ယောက်လည်းဖြစ်ပါတယ်။လေတဲ့အရာရှိ TG မွန်ပီဟာဂျာမနီနိုင်ငံရဲ့လေတဲ့မှာ၄နှစ်ကျော်၅နှစ်နီးပါးလောက်ပညာတော်သင်သွားပြီးတော့ပြန်လည်ရောက်ရှိခဲ့တယ်။အခုလက်ရှိမှာတော့သမ္မတရဲ့အင်ဗျူရောမှာတာဝန်ထမ်းဆောင်နေပါတယ်တဲ့။အဲ့တော့အောက်မှာလည်းဒီ Zoom တိုင်းရင်းသားတွေရဲ့ဂုံယူတဲ့ comment တွေလည်းအများကြီးပဲတွေ့ရပါတယ်ရှင်။အခုတစ်ခါထပ်ပြီးတော့ပြောပြခြင်းနဲ့အကြောင်းအရာလေးရတော့ဒီမှာမြမကွန်းကိုတဲ့နိုင်ငံခြားသားစိတ်ဝင်စားတယ်ဆိုပြီးတော့ဒီမှာဗီဒီယိုလေးတင်ထားပါတယ်ဒီဗီဒီယိုထဲမှာဆိုလို့ရှိရင်မြန်မာနိုင်ငံကိုလာလေတဲ့ဒီနိုင်ငံခြားသားတယောက်ကသူကဒီမြန်မာပြည်ရဲ့ရှုခင်းတွေကိုလည်းသဘောကျတယ်နောက်ပြီးတော့မြန်မာပြည်ရဲ့ဈေးတန်းတွေလည်းသွားတယ်နောက်သူမြင်ရသမျှကိုမှတ်တမ်းတင်ထားတယ်အဲ့ဒီမှာဗဇက်တွေနီနီရဲရဲတွေနဲ့ရှိနေတဲ့လူတွေဆိုပြီးတော့သူကစိတ်ဝင်စားတယ်ကြည့်လိုက်တဲ့အခါမှာဒါကွန်းစားတယ်ပေါ့လေအဲ့တော့သူကွန်းကိုတော်တော်စိတ်ဝင်စားသွားတယ်ကွန်းကိုဒီထုံးနေဆေးတွေကွန်းသီးတွေစသဖြင့်ထည့်ပြီးတော့ဒါဈေးတွေအားရာပေးတယ်ပေါ့အဲ့လိုမျိုးကွန်းရောက်စားတဲ့အခါမှာဆက်ဖြင်းဖြင်းအရသာမျိုးဖြစ်တယ်ပေါ့နော်ပြီးတော့ဒါဟိုကွန်းအရေကိုထွေးထုတ်ရတယ်စသည်ဖြင့်ပေါ့ဒီကွန်းနေအရန်စားကြတဲ့လူတွေကိုအသက်ငယ်ငယ်လေးတွေနဲ့လည်းကွန်းနေစားကြတာသူမြင်ပြီးတော့အံ့ဩတယ်ပေါ့နော်ကွန်းစားတာကတော့ဟုတ်ပါပြီဒီကွန်းတွေကိုထွေးတဲ့အခါမှာတော့ဒါစီကန်းတကြထွေးဖို့လိုပါတယ်ကဲဒီကွန်ရနဲ့ပတ်သက်တဲ့ဗီဒီယိုလေးနဲ့တစ်ဆက်တည်းမှာပဲကျွန်မတင်ပြပေးခြင်းတဲ့အကြောင်းအရာကတော့မနေ့ကဒီဗြိတိန်သံအမတ်ဟောင်းအခုလက်ရှိမှာတော့မြန်မာတာဝန်သည့်စီးပွားရေးလုပ်ငန်းရှင်များအသင်းမြန်မာ Center for Responsible Business ရဲ့ Director ဖြစ်တဲ့သူကမနေ့ကရထားပေါ်ကနေကွန်ဒရီအထွေးခံလိုက်ရတယ်ပေါ့နော်သူကဒီမြန်မာရထားလမ်းဘေးကအခြေအနေတွေကိုလေ့လာနေတော့မှာဘယ်သူထွေးလို့ထွေးသွားမှန်းမသိဘူးအဲရထားပေါ်ကနေပြစ်ကနေလမ်းထွေးလိုက်တယ်အဲ့တော့သူအထွေးခံရတဲ့ဒီကွန်သွေးပေနေတဲ့ပုံကိုသူကတင်လိုက်တယ်ပေါ့နော်ဒီ post ရအောင်မှာ comment တွေကအများကြီးဒီလိုမျိုးVicky Bauman ကိုအားနာကြတာပေါ့နော်ဒီလိုမျိုးကွန်ဒရီကြောင့်မို့လို့ဒါတချို့ကလည်းဒါလူမျိုးကိုစီးပြက်ကန်ပြက်လူမျိုးအဖြစ်ရှုမြင်ခံရမှာတွေကိုလည်းဒါအားနာမိတယ်ပေါ့နော်တချို့ကြတာလည်းဒီလိုမျိုးဖြစ်သွားတဲ့ကြောင့်မို့လို့ရှက်မိပါတယ်သူ့အစာတောင်းပန်ပါတယ်စသဖြင့်ဒီလို comment တွေကအများကြီးတက်သွားတယ်တက်သွားတော့ခုနကသူကနောက်ထပ် post တစ်ခုထပ်တင်တယ်ဒီလိုမျိုးဘသူထွေးလိုက်မှန်းမသိတဲ့ကွန်ဒရီအတွက်ကိုတခြားမြန်မာတွေကသူ့အစာသူ့ကိုဝိုင်းပြီးတော့တောင်းပန်ကြတဲ့အတွက်ကြောင့်မို့လို့တဲ့သူကအလုံးကိုကျေးဇူးတင်ပါတယ်ဆိုပြီးတော့သူက post လေးနောက်တစ်ခုပြန်ရေးပါတယ်သူဟာဒီလိုမျိုးယောဂဗေဒကိုသူလေ့လာခဲ့တယ်အဲ့ဒီမှာကန်ဆာအကြောင်းကိုသူကအထူးပြုပြီးတော့လေ့လာတယ်သူတွေးရှိရတာကဒီကရင်ကန်ဆာအဖြစ်များကြတယ်ပေါ့နော်အဲ့တော့မြန်မာနိုင်ငံမှာဒီကရင်ကန်ဆာအဖြစ်များတဲ့သူတွေမှာအဲ့900အစားများပြီးတော့ကရင်ကန်ဆာဖြစ်ကြတဲ့သူတွေအများကြီးပိုရှိတယ်ပေါ့နော်အဲ့တော့ဒီ900ကိုဒါအန်ဒီယံမဖြစ်အောင်ဒါအတက်နိုင်ဆုံးသတိထားပြီးတော့စားကြဖို့ဆိုပြီးတော့သူကဒီမှာတိုက်တွန်းထားပါတယ်ကျွန်တော်တို့ရဲ့ Today Online အစီအစဉ်မှာနောက်ဆုံးအနေနဲ့ပြောပြပေးချင်တာကတော့ဒီ TikTok ဆိုတဲ့ challenge လေးပါပဲအခုတော်တော်ဒီ online မှာတစ်နေ့တစ်ယောက်ဒီ challenge ခေါ်လိုက်တယ်တခခုပေါ့เนาะအဲ့တော့အဲ့ဒီအတိုင်းလိုက်ပြီးတော့လုပ်ကြတယ်အဲ့ဒါနေပြီးတော့ပြန်သွားတယ်ဒီတစ်ခါပြောပြချင်တဲ့challenge ကတော့ TikTok တဲ့သူကကြတော့ဒီတီးလုံးလေးနဲ့လိုက်ပြီးတော့ကကြတာအဲ့တော့ဆယ်ကျော်တက်လေးတွေကတယောက်ပြီးတယောက်ကိုသူတို့မိတ်ဆွေတွေကို mention ခေါ်တယ် challenge ခေါ်တယ်challenge ဟိုအခေါ်ခံရတဲ့ဒီငွေချင်းတွေကလည်းဒီအတိုင်းလေးတွေလိုက်လုပ်ပြီးတော့ဒါသူတို့ရဲ့ video လေးတွေကိုတင်ထားတယ်ပေါ့အဲ့ဒီလိုမျိုး video လေးတွေကိုဒါစုပေါင်းပြီးတော့ဒီ online မှာတင်ကြတာမှာဒီဥစ္စာလည်းတော်တော်ပြန်တယ်ဟုတ်ကဲ့အဲ့တော့ကျမတို့ဒီ TikTok challenge ဒီရုပ်တံလေးကိုကြည့်ပြီးတော့ပဲဒီကနေ့ Today Online season ကိုဒီမှာပဲရန်နာလိုက်ပါရစေရှင် Help me